ဆရာကြီးဒီမှာဒါကျွန်တော်ဘက်ပြန်လဲလိုက်ပြီအဲဒီမှာပြန်လဲလိုက်တော့အတွက်ဂိမ်းနေတက်လာတယ်ဆိုတော့ site နှစ်ဖက်ကအတန်ကတိတ်တော့မဝင်တော့ဘူးပေါ့နော်ဆိုတော့အဲ့ဒီသဘောပါပဲဆရာကြီးကျွန်တော်တို့ဒီဘက်ပြန်ရွှေ့ကြည့်လိုက်မယ်Hello everyone မင်္ဂလာပါ Gaming Queer ရဲ့ vlog အနေကြိုဆိုပါရယ်ကျွန်တော်ရဲ့ Osmo Pocket 2ကိုရောင်းလိုက်ပြီးကြည့်ရပါတော့ audio ဘိုင်းမှာနည်းနည်းလေးစိတ်ကြိုက်မတွေ့သေးဘူးဆိုတော့ဒီအပိုင်းမှာ mic လေးတွေဆန်းနေတယ် video လေးတော့ shout တက်လိမ့်မယ်ဆိုတော့ mic ကိုဟိုကနေယူဆန်းလိုက်ဒီကနေယူဆန်းလိုက်နေအဲ့လိုမျိုးဆိုတော့ cam tech ကဘူရ mic လဲဆန်းပြတယ် digital ကဒီမှာ digital wireless တွေရော lavalier mic တွေပါဆန်းပြတယ်ဒါမဲ့ကျွန်တော် shotgun mic စမ်းဖို့ကြံနေသေးတယ်ဆိုတော့ဒီနေ့အလဲကြတာက digital ရဲ့ DM201 အဲမှာ shotgun mic လေးဆိုတော့ shotgun mic ရတော့ကျွန်တော်စမ်းညင်နေတာကြာပြီပေါ့နော်ဒီပုံစံလေးကိုစိတ်ဝင်စားတယ်ပြီးတော့ noise cancelling ပုံစံမျိုးပေါ့ဘေးနှစ်ဖက်ကအတန်နေတိတ်မပါဘူးဒီကန်တူထားရတဲ့အရှိတဲတဲ့ကပဲအတန်ဝဲအဓိကယူဝေးတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးရှော့ကန်မိုက်တယ်အဲ့လိုမျိုးသူရဲ့ဝိသေသနာရှိကြတယ်ဆိုတော့ဒါကိုတစ်ချက်ဆမ်းမယ်โอเคဆိုတော့ရှည်ရှည်ဝေးမလုပ်တော့ဘူးအန်ဘောက်ဆင်းလုပ်လိုက်ပြီဆိုတော့ဒီမှာထုံးစံတိုင်းမန်နျူရယ်ပါမယ်အထက်မှာပါတဲ့အကန့်တွေကဒီလိုမျိုးဆိုတော့ဘာတွေပါမလဲဆိုတော့နံပါတ်1အရေးကြီးဆုံးကဒီမှာရှော့ကန်မိုက် main body ပါမယ်ပြီးွားရင်တခြားကတော့ကေဘယ်ပါမယ်ကေဘယ်ကတော့မစိုးဘူးရှည်ပါတယ်ဆိုတော့ကင်မရာထိတန်းထိုးလဲရတယ်ဒီကနေပြောရင်ကင်မရာကိုထိုးတမ်းမို့တိုင်လေးနဲ့ထောင်တမ်းမို့ head over ကနေပေါ့နော်ဟို arm နဲ့ထိုးရင်လည်းထိုးပေါ့ shotgun mic ဆိုတော့ပြီးွားရင်သူ့ကိုတည်တဲ့ carrying bag လေးပါမယ်ပြီးွားရင် order အတန်းနားထောင်ဖို့ okay ဆိုတော့ဒီမှာadapter လေးပါမယ်ဆိုကိုယ်တန်ကိုနားထောင်လို့လည်းရမယ်အင်းနဲ့ yes shotgun mic ရဲ့အတန်တန်းနားထောင်ကြည့်လို့ရတယ်အဲ့ဒါပါမယ်ပြီးွားရင်ဒီမှာ muffler ပေါ့ muffler လေးပါမယ်ဆိုတော့ဒီလိုလေးထိုးပြီးတော့သုံးဟဲ့မဝင်တော့ဘူးထားလိုက်ပါတော့ပြီးမှပြန်ထည့်လိုက်မယ်ပြီးွားရင်ဒီမှာ holder လေးတွေပါလိမ့်မယ်ဒီမှာဒါကအပေါက်ခေါင်းကြီးမှာသုံးဖို့ကောင်းကြီးတဲ့ Harry Maguire တော့မဟုတ်ဘူးเนาะကောင်းကြီးမှာစောက်က base အထိုင်ကောင်းကြီးမှာသုံးဖို့ဒါကအကြီးတစ်ခုပါလာပြီဆိုတော့အသေးပေါ့တေချာသွားပြီအဲဒီမှာ order horseshoe မှာလည်းတက်လို့ရတယ်ပေါ့เนาะ horseshoe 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 ဒါတော့ဟိုမှာပါဘူးဆိုတော့ horseshoe ဖြစ်သွားမှာပေါ့ electric မပါဘူးဆိုတော့ horseshoe မှာတက်လို့ရမယ်ဒီမှာကျတော့ဒါ screw နဲ့ရေးလို့ရတယ်ထင်တယ်ဒီမှာဆိုတော့မောင့်နေပါညာလည်းအကုန်လုံးပါထားပြီးသားကျွန်တော်တို့လုပ်ရမယ့်လုပ်ကစမ်းဖို့ပဲ come on man let's go ဆိုတော့လောလောဆယ်တိုက်ကုန်ပြီဆိုတော့လောလောဆယ်ဒါက digital ရဲ့ဟိုဟာတဲ့က lavalier mic ပေါ့နော် lavalier mic DM01 ခုနဟာက DM201 ဒါ DM01 သူက 6m လောက်ရှိတယ်ဆိုတော့ကေဘန်နဲ့ရနေလမ်းသေးတယ်အဲ့တော့မှကျိုးကအများကြီးပူနေသေးတယ်ဆိုတော့အဲ့ဒီထဲကပါပြောမှာတော့အဲအဲ့ mic ကိုတုံးနေတာပေါ့နော်အဲ့ mic ကိုတုံးနေရုပ်ရည်ရေးမိသွားတယ် okay ဆိုတော့စမ်းလိုက်ကြရအောင်အဲတခုရှိတာကဘာတုံးမလဲဆိုတော့သူကဟိုအဲ body ကိုမပြောရသေးဘူး body ကမက်တယ် I think so မက်တယ်ပါမယ်ပြီးွားရင်သူကတခဲလေးထည့်ရတယ်ဆိုတော့တခဲကကျွန်တော်ဒီမှာယူတော့ယူထားရတယ်ချာချင်းရှိလားမရှိလားမသိဘူးထည့်ပြီးွားရင်တော့တစ်ချက်တော့စမ်းကြည့်ရမှာပေါ့ဆိုပေမဲ့ထုံးစံတိုင်းပဲအဲ့ဒီတခဲထည့်သုံးရတဲ့ပစ္စည်းတွေမှာမကြိုက်ဆုံးအချက်ကပါလာပြန်ပြီဘာလဲဆိုတော့တခဲထည့်ပြီးွားပြီးပါဝါဖွင့်လိုက်လို့ရှိရင်တခဲကပါဝါဝင်လားဝင်မဝင်လားဒါမှမဟုတ်တခဲချာချင်းရှိလားအနီးတွေအစိမ့်တွေပြတယ်ပြီးမပါလန်ဘူးမပါလာဘူးပေါ့နော်ဆိုတော့ကိုယ်လည်းပေါ့ဆိုအဲ့ဒါလေးတစ်ခုပဲရှိမယ်အတန်ကတော့ဆန်းလိုက်ကြရအောင် okay okay ဆိုတော့ဒါကကျွန်တော်တို့ဘယ်လိုလုပ်ထားလဲဆိုတော့ဒီကြိုးကိုကင်မရာမှာထိုးထားတယ်ပြီးွားလို့ရှိရင်
ဒါလက်နဲ့ကင်ပြီးတော့ပျော်တာပေါ့နော်ဆိုတော့ဘေးဘက် side ဘက်ကနေတစ်ချက်လောက်ကြည့်ကြည့်လိုက်ကြအောင်ဆိုတော့ကျွန်တော်စကားပြောနေတယ်စမ်းနေတယ် digital ရဲ့ DM 201 mic ပေါ့နော် DM 201 mic ဖြစ်ပါတယ်ဆိုတော့အဲ့ဒါကိုကျွန်တော်ဘေးတစ်ဖက်ရွှေ့ကြည့်လိုက်မယ်ဆိုတော့အတန်ကကင်မရာကတော့ gain မှာတော်တော်ကျသွားတယ်ဟို post မှာပဲတည်ရမယ်ပေါ့နော်အတန်ကျသွားလားမကျသွားလားဆိုတော့ okay ဒီမှာဒါကျွန်တော်ဘက်ပြန်လဲလိုက်ပြီအဲဒီမှာပြန်လဲလိုက်တော့အတွက်ဂိန်းတက်လာတယ်ဆိုတော့ side နှစ်ဖက်ကအတန်ကတိတ်တော့မဝင်တော့ဘူးပေါ့နော်ဆိုတော့အဲ့ဒီသဘောပါပဲဆိုတော့ okay ကျွန်တော်တို့ဒီဘက်ပြန်ရွှေ့ကြည့်လိုက်မယ်ရဲအတန်ကကျွန်တော်တန်တော့ကြားလိုက်မယ်ဒါပေမဲ့အဲ့ဒီ noise ဆိုတဲ့အတန်တော့ noise ဆိုတဲ့အတန်တွေကတော့ယော်သွားလိမ့်မယ်ပုံပဲအထူးသဖြင့်ကျွန်တော်ကနေခင်မိုင်းဗီဒီယိုရိုက်လို့ရှိရင်ချီကန်တန်နေချီကန်တန်နေတော်တော်ဆူတယ်ဟိုအပေါ်ဆုံးထက်မှဆိုတော့ချီကန်တန်နေကြားတယ်ပေါ့နော်အဲ့ဒါမလို့ချင်းညာပိုင်းရိုက်ပေါ့ဆိုတော့ဆွထားပါတော့ဆိုတော့အဲ့ချီကန်တန်နေပျောက်သွားလိမ့်မယ်လို့တော့ထင်တာပဲโอเคဒါတော့ခုနပြောခဲ့တယ်လို့မျိုးဒါကျွန်တော်ခြင်ပြီးတော့ပြောတာအကယ်၍စတန်လေးနဲ့ထားမယ်ဆိုလို့ရှင်ဒီနားလောက်ဒီလောက်လေးယောက်သွားလိမ့်မယ်ကျွန်တော်ကဒီလိုမတုံးပေါ့နော်ခေါင်းပေါ်ကနေอุบาหะต้องมั้ยဆိုလို့ရှင်ဒီလိုမျိုးစီစတန်နဲ့ထောင်ပြီးသုံးမယ်ဆိုရင်ဒီလောက်ဖြီးလိမ့်မယ်โอเค testing 1 2 3ဒါ digital ရဲ့ DM 201 shotgun mic ကို overhead ပေါ်ကနေစမ်းနေတာဖြစ်ပါတယ်ကင်မရာမှာကတော့ gain က1မှာပဲထားထားတယ်ဒါ overhead setting โอเคဆိုနောက်ဆုံးတစ်ခုအနေနဲ့ကင်မရာမှာ DSLR ခေါင်းပေါ်မှာတက်ပြီးတော့သွားဆန်းလိုက်မယ်ဆိုတော့သူဒီမှာကိုရှူလေးပါတယ်ကိုရှူလို့ဒီမှာထားဟဲ့အရာရှိတော့အရှိကြီးပဲတော့ရှိတယ်ကင်မရာမှာတော့တက်ပြီးတော့တစ်ချက်စမ်းကြည့်လိုက်မယ်အဲနောက်တစ်ချက်ကြံသွားသေးတယ်အနီးကပ်ပြောရင်ပေါ့နော်အနီးကပ်ပြောရင်အချိန်ဒီဘယ်လောက်ရှိလဲဆိုတာโอเคဆိုတော့ဒါကျွန်တော် digital ရဲ့ DM 201 shotgun mic ကိုစမ်းနေတာဖြစ်ပါတယ်အတန်ကတော့ mic ကအနားကပ်သွားတော့စကားပြောတဲ့အတန်တော့နည်းနည်းရှော့လိုက်ရတယ်โอเคဆိုတော့ကျွန်တော်တို့ခုကင်မရာမှာသွားတက်ပြီးတော့စမ်းလိုက်အောင်မယ်โอเคဆိုတော့ဒါ digital shotgun mic ဖြစ်တဲ့ DM 201ကိုကင်မရာမှာတက်ပြီးတော့ထားထားတာကင်မရာနဲ့ကျွန်တော်က6ဝီလောက်ရှိလိမ့်မယ်6ဝီလောက်ရှိလိမ့်မယ်ဆိုတော့အတန်အနေထားတစ်ချက်ခံမှန်းကြည့်လို့ရတယ်ပေါ့နော်ဆိုတော့ခုနလောက်အနာကပ်ပြောတာလောက်အတန်တော့အကျယ်မှာမဟုတ်ဘူးတိတိကျကျလေးသိရအောင်ကျွန်တော်ကင်မရာမှာ gain ကို1မဲထပ်ထားတော့ဆိုတော့ဘာမှကင်မရာစနစ်မှာဘာမှထိခိုက်ခြင်းမရှိဘူးပေါ့နော်ဒါ6ပြည့်ကွာကနေဒါကင်မရာနေ shotgun ကိုတက်ထိုးထားထားတယ်အတန်မှာအဆင်ပြေမယ်လို့တော့မျှော်လင့်တယ်ကင်မရာမှာတော့ gain ကအဲ့လောက်ထိကြာဝါခြင်းပြူခြင်းတော့မရှိဘူးပေါ့နော်ဆိုတော့ okay ဆိုတော့ဒီ about sync ကိုကျင်းနေတဲ့လိမ့်မယ်လို့မျှော်လင့်ပါတယ်ပြီးတော့တခြား audio လေးတွေလည်းစမ်းနေသေးတယ်ဆိုတော့ဒီDJI Osmo Pocket 2 wireless mic တွေအတန်ကိုတော်ကြိုက်တယ်ပေါ့နော်ဆိုတော့ Lavalier mic တွေလည်းစမ်းတယ်အတန်နဲ့ flap ဖြစ်ချင်တယ်လို့ခံစားရတယ် Lavalier mic တွေကဒီရောဒီdigital ဟာရောဘူရဟာပေါ့ဟာရောပေါ့နော်ဒါပေမဲ့စိုက်ချင်းလဲกว่าလေ shotgun နဲ့ lavalier mic နဲ့ဟာဟာတေးသေးလေး shotgun အကြီးကြီးဆိုတော့တစ်ချက်ကြည့်နေတော့ပေါ့နော်ဘယ်ဟာလေးဝယ်ရအောင်လဲဆိုတော့ road mic တွေကိုလဲတစ်ချက်အချိန်ရရင်တော့စိုက်ကြည့်ချင်းသေးတယ် okay ပါဆိုတော့ unboxing video လေးကဒီလောက်ပါပဲ channel သက်မယ်လို့မျှော်လင့်ပါတယ်ဒီ video လေးကိုကြိုက်တယ်ဆိုရင် like နဲ့ share လေးလုတ်ခဲ့သွားပေးခဲ့ကြပါဦးโอเคပြီးကမထစ်တော့ဘူးဆိုတော့အားလုံးကိုကျေးဇူးများဒီမှာလေဘိုင်ဘိုင်